ဘောမချန် channel ကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုလို့ရှိရင်တော့ Premier League ပွဲစဉ်16ရက်ဘောလုံးညမှာရှင်ပိုင်ကစားမဲ့ပွဲစဉ်နှစ်ပွဲကိုတင်ဆက်ပေးမှာပါဘောလုံးညမှာဆိုလို့ရှိရင်တော့ကျွန်တော်တို့နီးပြပြည်သူဂျိုဆေမိုရီညိုရဲ့ Tottenham Hotspur တင်တဲ့ Dascot Parker ရဲ့ဖူဟန်တင်ကိုရှင်ပိုင်သွားကြမှာပါဒီပွဲစဉ်ဟာဆိုလို့ရှိရင်တော့နီးပြပြည်သူဂျိုဆေမိုရီညိုတို့နောက်ဆုံးနှစ်ပွဲဆက်တိုက် Premier League မှာနိုင်ပွဲမရရှိထားတာကိုအကောင်းဆုံးအဆုံးသတ်နိုင်ဖို့ကြိုးပမ်းလာခဲ့မှာဖြစ်လို့ Scott Parker ရဲ့ဖူဟန်တင်ကလည်းနောက်ဆုံး Premier League ပွဲစဉ်နှစ်ပွဲကိုတော့တည်ရရလက်ရရှိအောင်သာစွမ်းဆောင်ပေးထားနိုင်ခဲ့တာကြောင့်နောက်ဆုံးနှစ်ပွဲမှာလည်းနှစ်မှတ်သာရရှိထားခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ရှိရင်တော့ယာတီစမှာတောက်လျှောက်ဆိုလိုခြေစွမ်းကောင်းတွေပြသခဲ့တဲ့နီးပြပြည်သူဂျိုဆေမိုရီညိုရဲ့ Tottenham Hotspur တင်ကတော့ဒီနေ့တွေ့ဆုံခဲ့တဲ့ပွဲစဉ်မှာမဖြစ်မနေအနိုင်ယူဖို့အတွက်ကြိုးပမ်းလာမှာလည်းဖြစ်ပါတယ်။စပါတင်ကတော့လက်ရှိသူတို့လက်ခုလက်ရှိတွေ့ဆုံနေတဲ့ဖူဟန်နဲ့နောက်ဆုံးဆက်တဲ့ချိန်တွေ့ရှိခဲ့ရမှာ10ပွဲတိတိနိုင်ရရှိခဲ့ပြီးတော့တချိန်သာရှုံးနိုင်ထားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတချိန်ကလည်းပြီးခဲ့တဲ့2013ခုနှစ်မက်ချ်လာမှာစပါတင်ရဲ့အိမ်ဝင်မှာတကူးကူမရှိတဲ့ဖူဟန်တင်ကအနိုင်ရယူထားခဲ့တာပါ။ဒါပြင်နီးပြပြည်သူဂျိုဆေမိုရီညိုရဲ့ Tottenham Hotspur တင်ကလည်းနောက်ဆုံးလန်ဒန်ကလပ်တွေနဲ့တွေ့ဆုံခဲ့တဲ့9ပွဲမှာရှုံးပွဲမရှိထားသေးဘဲနဲ့3ပွဲနိုင်4ပွဲတည်းကြအောင်စွမ်းဆောင်ပေးထားနိုင်ခဲ့တာပါ။အဲကြောင့်လန်ဒန်ကလပ်တွေနဲ့ဆိုလို့ရှိရင်တော့ဒါအများအပြားရလက်ကောင်းတွေပိုင်ဆိုင်လေးရှိတဲ့နီးပြပြည်သူဂျိုဆေမိုရီညိုကတော့ဒီနေ့ပွဲစဉ်မှာဖူဟန်လိုတင်းမျိုးကိုတက်တောင့်တက်တာကစားရဖို့ကခဲရင်လိမ့်မယ်ဆိုပေမဲ့အသင်းမှာလက်ရှိခြေစွမ်းပြသနေတဲ့ Harry Kane နဲ့ Son Heung-min တို့ရဲ့ခြေစွမ်းနေတဲ့သူဒီနေ့ပွဲစဉ်မှာထပ်မံအနိုင်ယူနိုင်မလားဆိုတာကြိုးပမ်းလာရမှာပါ။ဒါပြင်လက်ခုလက်ရှိဒီယာဒီမှာပုံမှန်ကောင်းမွန်တဲ့ခြေစွမ်းတွေကိုပိုင်ဆိုင်လာခဲ့တဲ့ကိုယ့်ရဲ့ကစားသမားဖြစ်တဲ့ Antonio လိုကစားသမားမျိုးကိုလည်းပိုင်ဆိုင်ထားခဲ့တာကြောင့်နီးပြပြည်သူ Jose Mourinho တို့တော့ကိုယ့်လည်းကတိုက်စစ်ကစားသမားတွေရဲ့နေရာမှာတကယ်ကိုဖူဟန်တင်အတွက်များစွာတာလွန်ထားခဲ့တာပါ။သူတို့ကတနည်းငားစာချုပ်နဲ့ခေါ်ယူထားခဲ့တဲ့ကာရာဘီကတော့ဒဏ်ရာပြေတနာကြောင့်ဒီနေ့ပွဲစဉ်မှာပါဝင်နိုင်ဖို့မတည်ကြဘူးဆိုပြီးတော့တင်းနေရရှိထားခဲ့တာကြောင့်လည်းနီးပြပြည်သူဂျိုဆေမိုရီညိုတို့တော့ဒီနေ့ပွဲစဉ်ကကာရာဘီကိုအသုံးပြုနိုင်မှာမဟုတ်ဘူးဆိုပေမဲ့ကာရာဘီမပါဝင်သည့်တိုင်အောင်ကိုကလပ်တင်းရဲ့လူစင်းကတောင်းတင်းနေစေလေဖြစ်ပါတယ်။နောက်တန်းမှာလည်းအဲရီတိုင်ယာကတူဘီအန်တာဝီရဲ့တူခြေစွမ်းကောင်းနေတဲ့တကယ်ကိုတက်ညီလက်ညီပြသထားခဲ့တဲ့ခြေစွမ်းတွေရှိတာကြောင့်လက်ရှိဒီနေ့ပွဲစဉ်လန်ဒန်ဒါဘီမှာလည်းဖူဟန်တင်းကိုတော်တင်ဟန်ဟော့စပါတင်းကစပါတင်းရဲ့သူတို့အိမ်ခွင်းမှာတကယ်များအနိုင်ရရှိသွားမလားဆိုတာစိတ်ဝင်စားပွဲကောင်းနေပါတယ်။နီးပြပြည်သူစကော့ပါကာရဲ့ဖူဟန်တင်းကလည်းပြီးခဲ့တဲ့တစ်ပတ်ကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်15မှာလည်းဆောက်တန်းနယ်လိုကစားရခက်ခဲတဲ့ကလပ်တင်းမျိုးကိုသူတပြန်ကိုတပြန်ကစားကတစ်ဖက်ကိုဂိုးမရှိတည်ကြအောင်စွမ်းဆောင်ပေးထားနိုင်ခဲ့တဲ့ကလပ်တင်းတစ်ခုဖြစ်သလိုအဲ့ဒီအချင်းတစ်ပတ်ကကစားခဲ့တဲ့နျူကာဆယ်နယ်ပွဲစဉ်မှာလည်းတစ်ဖက်တစ်ကိုစီတည်ကြအောင်လို့စွမ်းဆောင်ပေးထားခဲ့တာပါ။ဒါကြောင့်နောက်ဆုံးနှစ်ပွဲမှာပရီးမီးယားလိမှာနိုင်ပွဲလေးမရထားသလိုရှုံးပွဲလည်းရှိမထားခဲ့တဲ့နီးပြပြည်သူစကော့ပါကာရဲ့ဖူဟန်တင်းကလည်းဒီနေ့ပွဲစဉ်မှာလန်ဒန်ဒါဘီပြိုင်ပွဲဖြစ်တာကြောင့်စပါတင်းကိုဒုက္ခပေးဖို့ကြိုးပမ်းလာမှာဖြစ်ပေမဲ့လက်ရှိကလပ်တင်းတစ်ခုရဲ့အနေထားအရဆိုလို့ကျွန်တော်ခြေစွမ်းတွေကများစွာကွာဟနေခဲ့တာပါ။ဒါပေမဲ့လည်းလက်ရှိမှာပရီးမီးယားလိဂ်ကလပ်အသင်းတွေပြည်ကလပ်အသင်းတစ်ခုကတစ်ခုကိုအနိုင်ယူဖို့ဆိုတာကအင်မတန်ကိုခက်ခဲမှာဖြစ်ပေမဲ့နီးပြပြည်သူဂျိုဆေမိုရီညိုရဲ့တော်တင်ဟော့စပါတင်ကတော့ဒီနေ့ပွဲစဉ်မှာတော့သူတို့တွေဖန်တီးပေးခဲ့တဲ့အခွင့်အရေးတွေကိုအကောင်းဆုံးအသုံးချနိုင်ခဲ့မယ်ဆိုလို့ရှိရင်တော့ဒီနေ့ပွဲစဉ်မှာနိုင်ပွဲတွေရရှိဖို့ပြန်လည်ရုန်းကန်နေရတဲ့တော်တင်ဟော့စပါတင်တွေတော့နောက်ထပ်အနိုင်သုံးမဲ့ရရှိဖို့အတွက်နှိမ့်ဆက်နေတာလည်းဖြစ်ပါတယ်။နီးပြပြည်သူစကော့ပါကာရဲ့ဖူဟန်တင်ကတော့လက်ရှိပရီးမီးယားလိဂ်ပွဲစဉ်15ပွဲကစားပြီးတဲ့အချိန်မှာနှစ်ပွဲနိုင်၅ပွဲတည်၈ပွဲရှုံးရလက်ဆိုတဲ့ရလက်ကိုပိုင်ဆိုင်ထားပြီးတော့အဆင့်ဆက်ရှင်မှာရက်တည်နေကြတာပါဒီကလပ်တင်းတစ်ခုရဲ့ခြေစွမ်းကလက်ရှိအနေထားမှာများစွာကွာဟမှုတွေရှိနေကြတာဖြစ်လို့စကော့ပါကာကလည်းဒီနေ့ပွဲစဉ်မှာအဝေးကွင်းရှင်ပြိုင်တွားရောက်ရမှာဖြစ်ပေမဲ့သူတို့အနေနဲ့ဘလောက်ထိစွမ်းဆောင်လာနိုင်မလဲဆိုတာနဲ့ဘလောက်ထိပြင်ဆင်မှုတွေပြုလုပ်လာမလဲဆိုတာစောင့်ကြည့်ကြရမှာပါဖူဟန်တင်းကတော့လက်ရှိပရီးမီးယားလိဂ်ရာသီမှာသူတို့မထင်မဲ့ထားတဲ့ပွဲစဉ်တွေများစွာကိုရှုံးနိုင်ထားကြတယ်ဆိုပေမဲ့အတင်းကြီးတွေနဲ့တွေ့လို့ရှိရင်တော့ခန်းစစ်ကိုအကောင်းဆုံးပြင်ဆင်ကကစားတက်ပြီးတော့သူတို့အတွက်တက်နိုင်တဲ့များဖြစ်တဲ့အနေတည်တမဲ့ရရှိအောင်စွမ်းဆောင်တက်တဲ့ကလပ်တင်းတစ်ခုဖြစ်တာကြောင့်ဂျိုဆေမိုရီညိုရဲ့ကလပ်တင်းကိုလည်းဒါဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့သူတို့ကတော့ဒုက္ခပေးဖို့ကြိုးပမ်းလာခဲ့ကြမှာပါ။တိုးတော်လည်းလက်ရှိမှာနီးပြပြည်သူဂျိုဆေမိုရီညိုရဲ့ Tottenham Hotspur တင်ကတော့ပရီးမီးယားလိဂ်ပွဲစဉ်15ပွဲကစားပြီးတဲ့အချိန်မှာ9ပွဲနိုင်5ပွဲတည်း3ပွဲရှုံးရလနဲ့တူအဆင့်9နေရာမှာရပ်တည်နေခဲ့ပါတယ်။ဒါကြောင့်ကလပ်တင်းတစ်ခုရဲ့ခြေစွမ်းတွေကများစွာကွာဟနေတာကြောင့်ဒီနေ့ပွဲစဉ်မှာနီးပြပြည်သူဂျိုဆေမိုရီညိုရဲ့ Tottenham Hotspur တင်ကလည်းနောက်ထပ်9ပွဲတစ်ပွဲကိုရရှိဖို့အတွက်အခြေအနေတွေကောင်းနေကြတာပါ။ဒါကနောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ရှင်တော့ဘော်ဒဟူးည2နာရီခွဲမှာပဲရှင်ပိုင်ကစားသွားကြမယ်။နျူကာဆယ်နဲ့ဒါလီဗာပူးတင်းတို့ရဲ့ရှင်ပိုင်ကြမယ်ပွဲစဉ်မှာဒီပွဲစဉ်ဟာဆိုလို့ရှင်လည်းပဲလက်ရှိခြေစွမ်းတွေကလီဗာပူးတင်းကထိတ်ဆုံးမှပြင်းနေတဲ့ကလပ်တင်းတစ်ခုဖြစ်သလို
Nibiabidu Stibru yet Newcastle, Tinidor Chizuaniga, Miaswa, Quaha, Nike, Jatiraba, Tabi, Tinitin Twist, Ungere, Nazon, Kuna, Puemale, Nibiabidu Stibru yet Newcastle, Tingara, Tapuema, Libautingo, Nayashi, Tage, the Jim Machidibe, Nabue, the Yangapoti, Shonin, Tare, Yarago, Pine, Sign, Tageraba, Tiadi Premiali, Male, Newcastle, the Apigre, Nuadi, Pionsuga, Kazama, in Api, Timuri, Pilo, Tagere, so we may, through your Linda Lau Tito, Chizuaniga, two dead common luggage, you know, Machike, Tiraba. Pigere Yadigane to Machana, Chizuanigo Piada, Pita Gere, so we may the Kadalima Matimed, Piguri Gale, Miaswa, Shita Gera Pedro, Dine Diadima Kazaya, Kakere, Kaladinichu, and Yuga Sega, and Nayashi on Chuban Tabare, the Paga Nibiabidu Jagan Gloria, Libautingu Gia Messolucino, Adiga Xama, Amyadu Powin Nangajim, Mashida Toma, Leshi Premialima, Tezonga, Nabatin Yama, Pinide, Adinitin Pedro, Akulaji Dudian Yamale, Manchester United, Dinga Drugo, Nama Aguane, PRP Nigrajan, Dine Buzin, Awaygrim Pibime, Mapiminisro, and Nayashi on Chuban, Lajaya Male Pibare, Tabian Libautinga, Pigereniga, Gazagere, Buzin Masrujino, Naukan Zamapi, Chue Matiga, Tanyapia, and Ayashi Tuagrajan, Leshi Libautin, Nautama, Santa, Sisitema, Tanyapia, and Akinsin, Kazama, Yeru, Mashiro, Ale Pibare, Tudele, Lunga Zama, Libi, William Gale, Dine Buzin, Mapawin, Budwe, Yanombi, Yani, Kera Pidlo, Naukan Zamabi, Fabinu. Nautama, Akondo, Usamurigale, Dibautin, Diadi, Nibus, Samurima, Adika, Diniaga, Pawin, Tani, Keraba, Tabin, Atayare, Anune, Robertson, Luke, Zamari, Shita, Gerajan, Dibautin, Taisega, Miaswa, Weapons, the Amishibu, Miaswa, so in the Amishibu, so we may, Dini Buzi Masrojino, Dibautin, Ayo, Awakuma, Saint Jane Parkma, and Nayutuan, Mazra, Sound J. Jayamaba, Dijalagara, Nibia Bidu, Jagan Gloria, Dibautin, Aro, Leshi, Premier Buzi, Assessed, Miaji, Kazani, Kayare Kama, Samarigo, a letter, Pilo Budwe, Atombu, Labu, Mio. Nikayara Pedro, when exam mapped Australian Chimalega, when exam mapped Australian Chimalegale, Piale Common La Kirajan, Pigereniga, Puezima, Tanya, Yashi, get it, Nabi Kaya, Niama, Asatu, Woodredo, Akoni Yashi, Dwagerale, Chibare, Nibia Bidu Jagan Gloria, Libautingaro, Pigereniga, Gazagare, Wabruntine, Puezima, a woman lek and Gazakare, so we may Eddie Puezima, Aya, Chine, Puea, Chizuamurigo, Tapiata, Nanga, Jim Shibe, the Pedaguzi, the Ija, Dwagera, Pedro, Eddie Yin, Gazagare, Christability, a womano. The Gago Chizuan Piadaga, Conago, Gumishine, and Ayashi on Swanson, Pita and Geraba. The Down Diadima Timede, Bolima, Amayo Tara Lishini Kere, so we may Nibiabidu Jagan Gloria, Kalatima Slojino, the Gago, a GDPY examar in a bouncy target at all. In the Wedman, Yugase, Tingula Temma, and Nayuro, Tajuban, Laja, Omale Pibare. Tabian Kuleshi, Ancient Pit, and Yugase, Tingara, through Gazagare, Nazon, Primiare, Buzin, Tongwema, Temma, the Ayashi on Swanson, Pita and Geraba. The Down Leshima Slojino, Yaladi, Suwan, Nigere, and Yugase, Tine. Taisoma, Pinida, Libaudino Shimia, Jame, Puzimas Rogino, Chizuanigam, Yaswa, Quaha, Nikira Pedro, Libaudin, Taisamale, Sala, Faminune, Manirugale, Adrenin, Piane, Gaza, Pibido, Twinguri, Yashi, Onkuzi, Swanson, Pita, Kejaraba, Dajon, Leshi, Libaudin, Quine Masrojin, Navigator, Tanya Petra, Yashi, Tuagere, so we may Academy to examine Pide, Kati, Jungale, Common, Chizuani, Piada, Kera Pedro, Jorginho, Wanirangale, Leshi, Kletin, Puzinigo, Accounts of Shimia, Gaza, Pini, Kirajan, Libaudinga, Tini, Puzima. Newcastle Dingo, a week with my Tama and Ayashi to Abu Achini Miani Keraba. Figure it about posing up, Wabrun Dingo, the Ija Twagerajan, Auga Kalatin in Mamiaswa, Quajino, Mashirode, Nibia Bidu, Jagan Gloria, Libautinga, Dini Buzima, Jale Jimian, the Say Ono, Mapimini, and Ayashi with Juban, Laya Male Pibare. Tabi, Nibia Bidu, Jagan Gloria, Libautinga, Lame, Primiali, Puzin, Sekoma, Diadima, Chizuangoni, Piada, Tabido, Osu, Pemu, Comunido, Piada, Tagere. Southern and then a three soon, Shimbian Jaya Mapiran, Trude, Eddie Puzinga, Akulaji, Shimbian Gazame, Newcastle, Ne Puzin, the Pumu Kake, La Omaba, the town Nibiabidu Jagan Gloria, Libautinga, Dine Puzima, Trude, Tome, Yashibu, Pumuti, Janide, Dine Puzingo, Mapiman Lisudro, Nayashi, on Juban, Lake, Jamaja, a Wigan Pima Pedro, Tupaya Kake, Newcastle, Dinu, and Nautan, Gule, Penagoti, Twin Amelisra, Santi, Jamaba. Okay, Darigaro, Primary Puzin, Sechaway, Borunia, Mashiman Gazame, now so Primary Puzin, Legend, Nabago, Tinsa, Pigaba, Chichu Abigan, Yumia. Alungu Jesus di Maria.